အလုံးမဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Tottenham Hotspur ရဲ့နည်းပြဟောင်မူရစီယိုပိုချက်တီနိုကသူ့အနေနဲ့ PSG အသင်းမှာထိတ်တန်းစင်ရှိတဲ့တိုက်စစ်မှုတယောက်ကိုလိုချင်ကြောင်းပြောလာခဲ့ပြီးတဲ့နောက် Saju Agwero နဲ့သတင်းထွက်နေတယ်။အဲ့ဒီအချိန်မှာနာမည်ကျော် Super Agent တယောက်က Saju Agwero ဟာ PSG အသင်းကိုပြောင်းလာဖို့ရှိတယ်ဆိုတဲ့အကြောင်းသူက ထို့ပေါ်ပြောကြားလာတဲ့အဲဒီစူပါအေဂျင့်ကတော့နမေကျော်ပြည်တိစူပါအေဂျင့်ဖြစ်တဲ့ဘရူနိုဆာဒီပါဆိုတော့သူ့ရဲ့အဆိုအရဂွဲရိုဟာယ াদি ကုံမှာမန်စီးတီးနဲ့စာချုပ်သက်တမ်းကုန်ဆုံးပြီးဒါပေမဲ့စိတ်ကြမင်းကိုပြောင်းလာဖို့ရှိတယ်လို့ဆိုခဲ့သလိုဒီအေဂျင့်ကိုတိုင်ကလည်းအက်ထလက်တီကိုမက်ထရစ်ကနေမန်စီးတီးကိုရောက်အောင်ဂွဲရိုရဲ့အပြောင်းအရွှေ့ကိုကူညီပေးခဲ့သူလေဖြစ်တဲ့ဒါကြောင့်ဒီအေဂျင့်ရဲ့အဆိုအရ ထို့နောက်ဟော့စ်ပိုင်ရီးပယာဟောင်းကပယ်ဒီစင်ဂျာမေးမှာမန်ချက်စတာစီးတီးရဲ့တိုက်စင်မှုကိုရရှိဖို့ခွေရေးများနေတယ်ဆိုပြီးပေါ်ပြထားပါတယ်။တခါရီယယ်မက်ထရစ်အသင်းနေနဲ့ဝေယာတီတို့ကထောင်းချဖို့အစီအမပြေခဲ့တဲ့နောက်ခန့်လူမီလီထောင်းကိုရောင်းဖို့ပြင်ဆင်နေတဲ့စော်ပိုင်းတို့ကတော့သူ့အနေနဲ့ကလပ်ဒင်းမှာပုံမှန်နေရာရနိုင်မလား။ဆာဂျီယိုရာမို့စတာထွက်ခွာသွားခဲ့ပြီဆိုရင်သူ့အနေနဲ့ကစားခွင့်ရဖို့မျှော်လင့်ထားပေးမယ်။ဒီပြကနာချိုဖာနန်တက်စ်ကိုလာပိုပြီးတောင်းနေတယ်။ဒါကြောင့်ဒါ20နှစ်အရွယ်ရှိတဲ့ဘရဇီးကစားသမားက2019ခုနှစ်တုန်း ဟာယူရိုတန်း60နဲ့ခေါ်ယူခဲ့ပြီးတဲ့အချိန်ရုံကန်နေရသူပါလက်ရှိမှာတော့ရီယယ်မက်ထရီကာသူ့ကိုရောင်းချဖို့ပြင်ဆင်နေသလိုတော်တန်ဟော့စပါကလည်းခေါ်ချင်တဲ့သူ့အတွက်ကိုရီယယ်မက်ထရီကာယူရိုတန်း300ကျော်လောက်လူရှိနေတယ်ဒီအချိန်တည်းမှာပဲတော်တန်ရဲ့အကြီးအကဲတောင်မန်ကစားမဆုံးဖြတ်မင်းကတော့ရီယယ်မက်ထရီအသင်းက ကန်လာလာဘို့ကိုမျော်လင့်နေတယ်ဆိုပြီးတော့နိဆိုင်ယာတိုင်ဝိုင်းကဖော်ပြထားပါတယ်။ဆွန်းကလက်ရှိမှာစာချုပ်တိချုပ်ဆိုဖို့ကြိုးပမ်းနေတဲ့အချိန်ရီယမက်ထရစ်အသင်းကစိတ်ဝင်စားတယ်လို့ဒီသတင်းတွေထွက်နေတယ်။သူရဲ့ agent company ကိုလည်းသူကပြောင်းလဲပေးနေတဲ့အချိန်မှာရီယမက်ထရစ်အသင်းနဲ့ပါသတင်းပို့ထွက်လာသူပါ။ဇီဒန်နေထားရလဲဆွန်းကိုခေါ်ခြင်းနဲ့ဆွန်းဟာတကယ်တော်တဲ့ကစားသမားတစ်ယောက်ဖြစ်တယ်လို့ချီးကျူးခဲ့ဘူးသလိုကစားမားကိုတိုင်ကလည်းရီယမက်ထရစ်လိုအသင်းမှာကစားကွင်းရဖို့ကအိမ်မက်ဖြစ်ကြောင်းရီယရဲ့ကန်လာမှုကိုမျော်လင့်နေတယ်ဆိုပြီးတော့ ဒီမှာပေါ်ပြထားပါတယ်လက်ရှိမှာတော့တော်တန်ရဲ့အဓိကပြစ်မှတ်တစ်ခုဖြစ်ထားတဲ့အင်တာမီလန်ရဲ့နောက်ခံလူမီလန်ရှခေးညာကတော့ကလပ်တင်းကထွက်ခွာသွားဖို့အစီအစဉ်မရှိတော့ဘူးလို့ဆိုလိုက်ပါတယ်ရင်းနှုံးကအန်တိုနီယိုကွန်တီရဲ့အသင်းမှာအကစား권မရပဲရုန်းကန်နေရပါမယ်နောက်ပိုင်းမှာတော့ပုံမှန်အကစား권ရပြီးတဲ့နောက်သူဟာအသင်းမှာဆက်နေဖို့ရှိလို့တော်တန်ကလည်းသူ့ရဲ့တိုင်ချင်းဖြစ်တဲ့ပေါင်တန်း90ကိုပေးချေဖို့အသင့်မရှိဘူးလို့ဆိုခဲ့ပြီးတော့အဲ့ဒီပြောင်းရွှေ့တွေကိုညှဉ်းဆန်းခဲ့တာပါယူဗန်တက်စ်နဲ့ချယ်လ်ဆီးတို့ရဲ့နီးပြဟောင်းမူရစီယိုဆာရီကတော့ ဒီပြလောကလေးကိုပြန်လာတော့မှာပါ Juventus အသင်းကနေထုတ်ပေခံရပြီးခတဲ့ကကလပ်အသင်းတစ်သင်းကိုပြောင်းရွှေ့ဖို့စဉ်းစားနေသေးဖြစ်ပေမဲ့ Empoli ဥက္ကရာရဲ့အဆိုအရ Sarriha အသင်းသင်းကိုပြောင်းလဲကန်သွာဖို့စီစဉ်နေတယ်လို့ဆိုပါရတယ်။ La Serie A အသုဟာသတင်းစာပေါနီးပြလောကလေးကိုပြန်ရောမှာဖြစ်ကြောင်း Empoli အသင်းပိုင်ရှင်ဖြစ်သူက Sarri အချောကိုပြောခဲ့တာပါ Sarri နဲ့ Empoli အသင်းပိုင်ရှင်ကလည်းတကယ့်ကိုနီးစပ်သူဖြစ်တဲ့အတွက်ကြောင့် Sarri ရဲ့နောက်ဆုံးဖြစ်နိုင်တဲ့အသင်းကိုပေါ်ပြထားတယ်ဖြစ်ပါတဲ့ Chelsea အသင်းရဲ့အသင်းပိုင်ရှင် Roman Evar ကလက်ရှိကလပ်သင်းမှာ 100+ မှတ်တန်းတွေရင်ဆိုင်နေရတဲ့သူတို့အသင်းအတွက်ပုံမှန်ရလက်ကောင်းနိုင်တဲ့အသင်းမျိုးချန်ပီယံဆုကိုစိန်ခေါ်နိုင်တဲ့အသင်းမျိုးဖြစ်ဖို့အကြံပေးတယောက်ကိုပြန်ခေါ်ဖို့လုပ်နေပါတယ်။အဲ့ဒါကတော့ Chelsea ရဲ့နီးပြဟောင်းဖြစ်တဲ့ Abram Graham ပါ။ဂျင်းလုံးက Abram Graham ဟာ Chelsea သင်းမှာအကြံပေးဖြစ်ဆောင်ရရင်က Mourinho ထုတ်ခံရပြီးတော့မှ Chelsea သင်းကိုနီးပြဖြစ်ဆောင်ရွက်ပြီးတော့ Champions League ဘောလုံးပွဲရအောင်ဆွမ်းဆောင်ပေးခဲ့သူပါ။လန်ပတ်ရဲ့အကြံပေးဖြစ် Abramovic ကသူ့ကိုပြန်ခေါ်ဖို့လုပ်နေသလို Abram Graham ကလည်း Chelsea အသင်းကိုပြန်လဲကောင်းပြေလို့တယ်လို့ဆိုလိုက်ပါတယ်လက်ရှိမှာတော့ Chelsea စိတ်ဝင်စားနေတဲ့ Wise Kaiser တို့ကတော့ Brighton ကိုပြောင်းဖို့နီးစပ်သွားပြီလို့ဆိုပါတယ်ဒီကလပ်သင်းရဲ့ဒရိုက်တာရဲ့အစူအရ Equidor လူငယ်ကစားသမားလေးကိုခေါ်ခြင်းနဲ့ Premier League ကလပ်အแทမှ Brighton ကသူတို့ကိုယူရို၄.၅ဒသမ၅ဒသမနဲ့တရားဝင်ကမ်းလှမ်းထားကြောင်း ਨੇ သူအနေနဲ့အသင်းကိုပြောင်းရွှေ့ဖို့တတော်တော်ကိုနီးစပ်နေတယ်ဆိုပြီးပေါ်ပြထားတာလည်းဖြစ်ပါတယ်အခါ Chelsea သင်းရဲ့လူငယ်ကစားသမား Karlanthanson အတွိုင်းကတော့ဒီနေ့ရာသီအတွင်းမှာသူအနေနဲ့ရုံးကန်နေရပါပေမဲ့ Lampard အသင်းရှိက အဏီပုံမှန်ကစားပွဲရဖို့သူမျှော်လင့်နေတယ်သူရဲ့ခြေစွမ်းပိုင်ဟာအခု Chelsea လက်ရှိကစားမားတွေထဲမှာပဲသူဟာအကောင်းဆုံးကစားမားတစ်ယောက်ဆိုပြီးတော့သူ့ကိုယ်သူပြောလိုက်တယ်ဒါလန်ပတ်နေနဲ့သူ့ကိုနေရာပြောင်းပေးဖို့လိုအပ်နေကြောင်းသူကိုယ်တိုင်ကလည်းအကောင်းဆုံးဆွမ်းဆောင်ရရဖို့အနေနဲ့ဂျိုပါလိရရှိတယ်လို့ဆိုပါတယ်ဒါက Arsenal သိင်းရဲ့နီးပြဟောင်ချီအာဆင်ဗင်ကာကလည်း Arsenal ဟာသူ့ရဲ့ဘဝအတွဲ့ရေးပါဆုံးအတင်းတေးဖြစ်တယ် Arsenal ဟာသူ့ရဲ့ဘဝဖြစ်ခဲ့တယ်ဆိုပြီးတော့သူပြောထားတယ်ဒီအသိကိုကာလာရှိစာကျွန်တော်နိုင်ငံတွေခဲ့တယ်ဒါကြောင့် ကျွန်တော်ဟာအာစနယ်အသင်းရဲ့ရာသက်ပန်ပိသက်တယောက်ဖြစ်လို့လက်ရှိအချိန်တည်းလဲကျွန်တော်ရဲ့ favorite club ဖြစ်နေကြောင်းနဲ့ဒါဒီအသင်းကိုပဲကျွန်တော်အမြဲတမ်းအားပေးသွားမယ်လို့ဆုံးထားတယ်။တစ်ဖက်မှာတော့အာဆင်ဗင်ဂါကအစူရသို့တင်တဲ့ club ဘင်းကအစိုးပိုင်းကာလာတို့ကအာတီတာတယောက်ရုန်းကန်နေရတဲ့အချိန်မှာလူအပ်ရင်အကူညီပေးမယ်လို့သူကမ်းလန်ခဲ့မှုတို့ နောက်ဆုံးမှာတော့အာတီတာဟာကျွန်တော်ကူညီကြမှာအောင်ပဲသူပြန်ပြီးစွန့်ဆောင်နိုင်လိမ့်မယ်လို့သူပြောခဲ့ဘူးတဲ့အာစနယ်သင်းကတော့ပေါ်တိုရဲ့ကွင်းလင်ကစားမအိုတာဗီကိုခေါ်မှုလို့ချိုးပမှုကစောင်းရည်တီမာထက်နူယာတီမာဖြစ်တော့မယ်လို့ဆိုလဲပါတယ်ကစားမကိုခေါ်ဖို့လုပ်နေတဲ့ဂျေးဘရာဇီးကွင်းလင်ကစားမဟာအာစနယ်ရဲ့အဓိကတ ார்க က်ဖြစ်တဲ့ဒါပေမဲ့ဘရာဇီးကစားမတယောက်ဖြစ်ပေမဲ့လေသူ့မှာပေါ်တူဂီပတ်စပို့မရှိဘူး EU ပတ်စပို့မရှိတဲ့အခါပရီးမီးယားလိဂ်ကိုပြောင်းလာဖို့ခက်တဲ့အတွက်ကြောင့်ဒါသူ့ရဲ့အပြောင်းအရွှေ့ဟာအာစနယ်သင်းမှာနူယာတီမာပြန်လေချိုးပန်းပွဲရှိပြီးလို့ဖော်ပြ ထတာလေဖြစ်ပါလေအာစနီအသင်းဘက်ကလေစောင်းရည်စီဈေးကွက်မှာမီခေအာတီတာလူချင်းတဲ့ကစားမကိုရအောင်ခေါ်ယူပေးဖို့လေပြစ်မှတ်ထားနေတယ်အာတီတာကိုတိုင်ကကိုယ်နဲ့ကစားမတတိယောက်ကိုလူချင်းတယ်လို့ဆိုခဲ့တာပါအဖက်မှာတော့အာစနီအသင်းကနေထွက်ခွာဖို့ပြင်ဆင်နေတဲ့မက်ဆက်အိုဇီကတော့ကလပ်သင်းမှာနံပါတ်30ရူမားခြေစွမ်းပြနေတဲ့လူငယ်ကစားမလေးအမ်ရီစမစ်ရောနဲ့ပတ်သက်ပြီးတော့ချီကျူးလိုက်တယ်။သူဟာနောက်ဆုံးနှစ်ပွဲသုံးပွဲလောက်မှာနံပါတ်30နေရာမှာကစားပြပြီးတော့အကောင်းဆုံးပုံစံရရှိခဲ့တဲ့အတွက်ရရန်ကိုပျော်ရွှင်ခဲ့ကြတော့လက်ရှိမော်ဒန်ဘောလုံးလောကမှာ နမတစီခန်းကနာကိုပျောက်ဆုံးပြီးဆိုပြီးတော့လူတွေပြောထားကြပေမဲ့ဒီကစားသမားလေးကအဲ့ခန္ဓာမပျောက်သေးဘူးဆိုတော့ကိုအောင်အောင်ပြတ်သားသွားသူဖြစ်ပြီးတော့သူဟာတခြားသူတွေနဲ့မတူတဲ့ क्वे ပြတဲ့အကြီးသွေးရှိသူတယောက်လိုချီကျူးကြတယ်ဖြစ်ပါတယ်ဘာစီလိုနာသင်းရဲ့ကိုင်းလေကစားသမားဆာဂျီယိုဘူစကက်ကတော့ကစားသမားဘဝမှာဘာစီလိုနာအတွက်ပွဲ600ပြည်ကစားခဲ့တယ်ဒါ2006ခုနှစ်ချန်ပီယံလိမှာစပြီးတော့နာမည်ကြီးလာတဲ့ဆာဂျီယိုဘူစကက်ဟာအကောင်းဆုံးကိုင်းလေကစားသမားတယောက်ဖြစ်ရှိခဲ့ပြီးမှဘာစီလိုနာသင်းနဲ့သူပွဲ600ပြည်ခဲ့တယ်ဒီသည် အကကျွန်တော်အမြဲကစား권ရရလို့ထပ်ပြီးလဲကစား권ရနေအောင်ပဲအတွက်ဘလွန်ဘဲဂျီနမီကြောင့်နဲ့သူရဲ့ကစားမဘွားဘာစီလိုအသင်းနဲ့သူအများကြီးပေးဆက်ခဲ့တဲ့အပေါ်ဂုဏ်ယူမိတယ်လို့ဆိုကြတာပါဘာစီလိုရဲ့တိုက်စစ်မှုဟောင်းလည်းဖြစ်တဲ့အင်တာမီလန်ရဲ့တိုက်စစ်မှုဟောင်းဆာမွေအီတူးကတော့မက်ဆီရဲ့နေရာမှာအနီးကပ်ဆုံးအစားထိုးနိုင်ပေသူကလူငယ်ကစားမလေးအန်ဆိုဖာတီဖြစ်တယ်လို့ဆိုလဲပါတယ်အန်ဆိုဖာတီကတော့ဘာစီလိုအသင်းရဲ့တကယ့်ကိုအရေးပါတဲ့လူငယ်ကစားမလေးဖြစ်ပြီးတော့နိုင်ငံမရခင်တည်းကအကောင်းဆုံးခြေစွမ်းပြနေတာပါအန်ဆိုဖာတီဟာကျွန်တော်အနေနဲ့တော့ အနာဂတ်မှာဘာဆိုးနာအသင်းကမက်ဆီလိုကစားမမျိုးတယောက်ကိုထိုက်ရဖို့ရှိတယ်အဲ့ဒါကအန်ဆွန်ဖာတီဖြစ်လိမ့်မယ်ဆိုပြီးတော့သူကဆိုခဲ့တာပါတခါဆိုရှာကလည်းမန်ချက်စတာယူနိုက်တက်ကဒီနှစ်ရာသီမှာစူပါလာတွေကိုအဓိကချိန်ဆောင်နိုင်ဖို့နောက်ပရီးမီးယားလိချန်ပီယံစူပါလာအတွက်သူတို့မှာအခွင့်အရေးများစွာရှိတယ်လို့ဆိုထားတယ်ရလက်တီဇက်တိုက်ကမောက်ကမဖြစ်နေတဲ့ပရီးမီးယားလိကြီးမှာအသင်းတိုင်းကချန်ပီယံစူပါလာရဖို့အခွင့်အရေးရှိပေမဲ့ကျွန်တော်တို့အသင်းကလည်းဒီနှစ်ရာသီမှာပြီးခဲ့တဲ့ဘူမိုတောင်တင်းကြောင်းဒါချန်ပီယံစူပါလာကိုရဖို့လည်းအခြေအားအယုံစု ဖိုင်လေရှိတယ်ဆိုပြီးတော့ဆိုရှာကသုတ်ခဲ့တာပါမန်ချက်စတာယူနိုက်တက်ရဲ့စာချုပ်သစ်ကိုညင်းဆိုပြီးတော့အတင်းပြောင်းွှေ့တော့မဲ့ဖူဆိုမန်ဆက်ကိုတော့ IS ကပြန်ခေါ်ကြည့်နေတယ် IS ကကစားမောင်းတယောက်ဖြစ်တဲ့သူ့ကိုဘိုင်ယယ်လီဘာဂူဆင်ကယူရိုနှစ်တန်းနဲ့သဘောတူကြည့်မှုရပြီလို့ report တွေမှာဖော်ပြထားပေမဲ့ IS ကတော့သူ့ကိုအရာခေါ်ယူဖို့ကြိုးပမ်းနေစေဖြစ်ကြောင်းနဲ့ IS အသင်းကိုပြန်လဲခေါ်ယူနိုင်ဖို့မျှော်လင့်လျက်ရှိတယ်လို့ဆိုပါတယ်ဒါကယူနိုက်တက်ရဲ့နောက်ခံလူဝမ်ပစာကတော့ကျွန်တော်တို့အသင်းဟာလီဘာပူးလိုမျိုးတောင်တင်တဲ့အသင်းတစ်သင်းဖြစ်ပြီးတော့ချန်ပီယံဆုအတွက်လီဘာပူး ပြပရားသူတို့ကိုကောင်းကောင်းပရက်ရှာပေးနိုင်ပြီကျွန်တော်တို့အသင်းပြန်လာပြီဆိုပြီးတော့သူကကြွေးကြော်လိုက်ပါတယ်တခါလီဗာပူးအသင်းကလည်းတော့တန်နံကအဖီကတ်တုံးကအတန်အငယ်ဆုံးကစားမအဖြစ်ခဲ့တဲ့ LD Divide ကိုခေါ်ယူဖို့အခွင့်အရေးရခဲ့ပေမဲ့ညှင်းဆန်ပေးချခဲ့မှုတည်းလို့ဆိုပါတယ်26နှစ်အရွယ်နဲ့တော့တန်ဟော့စမာရဲ့2130ကျော်မှာအတန်အငယ်ဆုံးကစားမအဖြစ်မှတ်တမ်းဝင်ခဲ့သူဖြစ်တဲ့ဒီကစားမလေးကလီဗာပူးနဲ့အချိန်ချင်းကမ်းလှမ်းမှုတွေဖြစ်လာဖို့ရှိပြီးတော့မှပါအသင်းကနောက်ဆုံးပေါင်300နဲ့ရခေါ်ယူသွားခဲ့တယ်လို့ ကြည့်ရပါလက်ရှိမှာတော့အဲ့ဒီလူငယ်ကစားသမားလေးရဲ့ခြေစွမ်းကိုလေမီဒီယာတွေကချီးကျူးနေကြတာပါလီဗာပူးအသင်းရဲ့ပြီးပြာရာငန်ကလော့အနေနဲ့ကလပ်သင်းမှာဘိုးနောက်ခံလူတွေခံစစ်မှုတွေတအရရနေတဲ့အတွက်ကစားမသစ်လူအပ်တာမှန်ပေမဲ့ကစားမတစ်ယောက်တည်းနဲ့ခံစစ်တစ်ခုလုံးကိုပြောင်းလဲသွားဖို့မဖြစ်နိုင်ဘူးလို့ဆိုရပါတယ်ပြောချင်တာကဘိုးနောက်ခံလူသူ့ကိုခေါ်ဖို့လူတိုင်းကတိုက်တွန်းနေကြပါမယ်ဘိုးနောက်ခံလူတစ်ယောက်တည်းနဲ့ကျွန်တော်တို့အသင်းရဲ့ခံစစ်ပိုင်းလုံးဝပြောင်းလဲသွားဖို့မရှိဘူးအနည်းဆုံးနှစ်ယောက်သုံးယောက်လောက်ခေါ်မှပြောင်းလဲသွားနိုင်တဲ့အတွက်ကြောင့် တူအနည်းနဲ့အပြောင်းအရွှေ့ကိုစိတ်ဝင်စားမှုရှိဘူးလို့ဆိုခဲ့တာပါ။ဒီချိန်တည်းမှာပဲ Manchester City အသင်းကလည်းသူတို့ခေါ်ယူမယ်ဆိုပြီးသတင်းထွက်နေတဲ့ Sergio Ramos ကိုခေါ်ဖို့အစီအစဉ်မရှိတော့ဘူးလို့ဆိုလဲပါတဲ့။34နှစ်ွယ်ရှိတဲ့ Spain နောက်ခံလူကတော့ PSG နဲ့ Manchester City ကိုအဓိကကြောင်းရွှေ့မယ်ဆိုပြီးသတင်းထွက်နေတာပါ။ Man City ကတော့သူ့အနေနဲ့လူငယ်နောက်ခံလူတွေကိုပဲနေရာပေးသွားပြီးတော့ Sergio Ramos ကိုခေါ်ယူဖို့အစီအစဉ်မရှိတော့ဘူးလို့ဆိုခဲ့တာပါ။ Manchester City ရဲ့နောက်ခံလူ Johnson ကတော့လက်ရွေးစင်အသင်းမှာပြန်လဲပေါဝင်ခွင့်ရဖို့မြေ ဒီပါနဲ့ဒီကလပ်သင်းမှာခြေစွမ်းပြရင်က26နှစ်ွယ်ရှိတဲ့ဂျွန်ဆုံဟာဒီဇင်ဘာလရဲ့တလတာအကောင်းဆုံးပနမားစီးင်းတဲ့တော်ဝင်ခဲ့တဲ့အချစ်ခြေစွမ်းပြလာပါရှောက်ကေးရဲ့အင်္ဂလန်သင်းမှာမယွိခံရတာတနှစ်ကျော်ရှိပြီးသို့တော့ပုံမှန်ကစားကွင်းလေ့ရမယ်အင်္ဂလန်အသင်းကိုယူရိုမှာဥဆောင်ဝင်ရတဲ့ခံစင်မှုတယောက်ဖြစ်ဖို့သူ့အနေနဲ့မျှော်လင့်နေဆဲဖြစ်တဲ့လဝေးစဉ်အသင်းကပြန်လဲပေါဝင်ကွင်းရလိမ့်မယ်လို့သူကဆိုခဲ့တာပါဒါကအေဗာဒန်အသင်းကလည်းဂျူဗန်ဒက်စ်ကရောင်းချမယ်ဆိုပြီးသတင်းထွက်နေတဲ့ကွင်းလယ်ကစားပမာအထီယန်ရော်ပီယော့စ်ကိုခေါ်ခြင်းနဲ့ဒီပြင်းထန်ကစား မဟာဒီဂျူဗီတင်းမှာခြေစွမ်းပြနေသူဖြစ်ပေမဲ့ကလပ်တင်းကသူ့ကိုချိန်နှက်တတ်ချင်မရှိဘူး။နီပြအန်ဒရူးဖီယာလိုကရှားကစားမားရီကိုပုံမှန်နေရာပြေးနေတဲ့ကြောင်းအထူးရရာဘီယိုစ်ကိုလည်းကအသင်းကထွက်ခွာခြင်းနဲ့သူ့ကိုခေါ်ခြင်းနဲ့ကလပ်ကြီးအများကြီးရှိတယ်လို့ report တွေမှာပေါ်ပြထားပါတယ်။ကာလိုအန်ချယ်လိုဒီကတော့သူတို့ရဲ့ကွင်းလယ်ပိုင်းကိုအားဖြည့်နေတယ်လို့ဆိုရပါ။ဘိုင်ယူမြင်းအသင်းကယောဥယောပါထိတ်တန်းနေစိတ်ဝင်စားနေတဲ့ဒေယောဥပမခါနိုဟာလန်တို့ကိုလာမဲ့လို့ရဒီမှာသူတို့ပြစ်မှတ်ထားနေတယ်ဆိုတဲ့သတင်းတွေကိုဩခရာဖြစ်သူကညှဉ်းဆန့်ထားတယ် အူပါမခါနုကတော့သူတို့ရဲ့တ ார்க က်ထဲမှာပြည့်မှတ်ထားတဲ့သူပါပေမဲ့ဟာလန်ကိုတော့သူတို့အနေနဲ့စိတ်ဝင်စားမှုရှိဘူးလို့ဆိုထားပါတယ်။ဟာလန်ကိုချယ်ဆီတို့လီဗာပူးတို့အပါအဝင်ပရီးမီးယားလိဂ်ကလပ်တွေအများကြီးကစိတ်ဝင်စားနေတယ်။မန်ချက်စတာယူနိုက်တက်ကလည်းစိတ်ဝင်စားနေပြီပဲ။ဘိုင်ယန်ကတော့သူတို့မှာရော်ဗတ်လီဝဒော့စကီတယောက်လို့ရှိတဲ့အတွက်ကြောင့်ဟာလန်ကိုခေါ်ဖို့အစီအစဉ်ရှိဘူးလို့ဆိုကြတာပါ။ဒါတွေကတော့စိတ်ဝင်စားကြအောင်နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါ။အခုလိုမျိုးစိတ်ဝင်စားကြအောင်အားကစားသတင်းတွေကိုနောက်ဆက်တင်လေးကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို Follow ရှာပါလို့တောင်းဆိုရင်ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာလေးဆုံးသပြစီအလှုံကိုကျေးဇူးတင်ပါတယ်ပြ